ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဒီဗီဒီယိုလေးတော့မတော့အကြောင်းအရာတစ်ခုကိုပြောခြင်းကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်သွားပြီးပြောချင်ပါတယ်ခင်ဗျဒါမှသာလည်းတိတိလုံးဝကိုအကျိုးမျိုးစေပါမှုလို့အမခံခင်ဗျဒါဆိုရင်ဒီနေ့ဒီဗီဒီယိုကြောင်းလေးကိုကြည့်ကြရအောင်နော် YG Entertainment ရဲ့ဒီကြောင်းလေးပြောခြင်းမှာကျွန်တော်ရဲ့ YouTube Channel လေးကို Like and Subscribe လုပ်ပြီးပြောချင်ပါတယ်ခင်ဗျအခုပြောပြမယ့်ကြောင်းအရာလေးကတော့ YG Entertainment ရဲ့အလုပ်ခွန်စာလေးပဲဖြစ်ပါခင်ဗျဒါဆိုရင်ကြည့်ကြရအောင်နော် YG Entertainment ဆိုလို့ရှိရင်နာမည်ကြီးအနာဒီမဖြစ်ကြကြမလို့အလုပ်ခေါ်တာရှားရဲပေါ့နော်တနေ့မှတစ်ခါတော့ပဲခေါ်ပါခင်ဗျအတားမလို့အတင်းရဲ့အခွင့်အရေးကိုလက်လွတ်မခံဘူးပြောချင်ပါခင်ဗျအခုခေါ်တဲ့အလုပ်ကတော့ရန်မုံငွေစီမံခန့်ခွဲဆိုင်ရာအရာရှိပေါ့နော်အတွေ့အကြုံရှိတဲ့လူရှောက်လို့ရတယ်လို့အတွေ့အကြုံမရှိတဲ့လူလည်းရှောက်လို့ရပါတယ်ခင်ဗျ WG ရဲ့ဘဏ္ဍာရေးဌာနမှာတာဝန်ထမ်းဆောင်ပြီးတော့ငွေတွေပေါ့နော်ငွေအတွင်းငွေထုတ်တင်ပြီးလို့ရှိရင်ရန်မုံငွေလေးပတ်မှုတွေပြီးလို့ရှိရင်ဒီနိုင်ငံခြားငွေလဲလှယ်မှုတွေပေါ့နော်အဲတာဝန်တွေကိုထမ်းဆောင်ပါပါခင်ဗျစရင်ကိုင်းကျွမ်းကျင်တဲ့လူတွေပြီးလို့ရှိရင်ပေါ့နော်ငွေကြေးပေါ့နော်စီမံခန့်ခွဲနေတဲ့လူတွေအသေးစားမိုက်ခရိုစီးပွားရေးစနစ်ကိုနားလည်နေတဲ့လူတွေငွေချေးစာချုပ်တွေပြီးလို့ရှိရင်အင်ချန်မီပေါ့နော်အင်ချန်မီလူလူနေရာတွေမှာနားလည်နေတဲ့လူတွေကိုပို့ပြီးတော့သူကဝန်ကြီးကနေပြီးတော့ရှာဖွေနေရပေါ့နော်ဘာလို့လိုအပ်မလဲဆိုလို့ရှိရင်ငွေသွင်းငွေထုတ်တွေစီမံခန့်ခွဲနိုင်ရမယ် liquidity မလဲလုပ်နိုင်ရမယ်ပေါ့နော်ပြီးလို့ရှိရင်ဒီချင်းငွေစာချုပ်တွေကိုစီမံခန့်ခွဲနိုင်ရမယ်ပြီးလို့ရှိရင်ဒီပေါ့နော်ငွေတိုက်စာချုပ်တွေပေါ့နော်အဲ့အရာလေးကိုကျွမ်းကျင်သွားစီမံခန့်ခွဲပေးနိုင်ရမယ်ပြီးတဲ့ခါမှာရန်မုံငွေစီမံခန့်ခွဲမှာလည်းအကူအညီပေးနိုင်ရမယ်ပေါ့နော်ဘလို့အခြေအနေလိုမှမလို့ဆိုရှင်ပေါ့နော်တက္ကသိုလ်တက္ကသိုလ်ကပွဲရည်ဖြစ်ရမယ်ဘာလို့လဲဆိုရှင်လေဟိုင်ယာအကောင့်တလုံးလေးပေါ့နော်ဒီဘာလို့ပြောမလဲစင်းငိုင်တင်တဲ့အဆင့်မြင့်စင်းငိုင်တင်တာပေါ့နော်အဲ့အရာလေးကိုနားလည်ရမယ်ပြီးလို့ရှင်အတမွေးဝန်ကြောင့်နဲ့ပတ်သက်တဲ့လုပ်ငန်းတစ်ခုအနေနဲ့တင်နေတယ်ပြီးလို့ရှင်တက်ဆိုင်ရာဝက် experience က3 year အောက်ရှိတဲ့သူတွေရှာရမယ်ပြီးရှင် MS office ကိုလည်းကျွမ်းကျင်တော့နေရမယ်ပြီးတော့ဒါဆိုရင် EPRI ကိုလည်းတက်ကျွမ်းမယ်ပေါ့နော်ပြီးလို့ရှိရင် employee တက်အနေနဲ့ full time job ပေါ့နော်အချိန်မြင့်ဝင်တာမှာပြီးလို့ရှိရင်အစံခတ်3လရှိမယ်ပေါ့နော်ပထမအဆင့်အနေနဲ့ပေါ့လေဒီ document screen ပေါ့နော်6လခွန်ကိုကြည့်မယ်ပြီးလို့ရှိရင် pre-screen interview ရှိမယ်တက်ပါတဲ့ exit interview ရှိမယ်ပေါ့ CCU interview ရှိမယ်ပြီးလို့ရှိရင် medical check ပေါ့နော်ကျမိုင်ဆိုင်ရာစီစဉ်ပြီးလို့ရှိရင် final aspect ပေါ့နော်နောက်ဆုံး discussion ချရပေါ့နော်ပြီးလို့ရှိရင် application period ကဇန်နဝါရီ4ရက်ကနေပြီးတော့ဇန်နဝါရီ18ရက်ပေါ့နော်ဇန်နဝါရီ18မှာကုန်ဆုံးပါလိမ့်မယ်နော်အချိန်17ရက်ကျန်ပါသေးရဲ့နော်ပြီးတော့အလုပ်သမားတွေရဲ့ပေါ့နော်ဥပဒေရစံချိန်စံနှုန်းနဲ့အညီအတင်းကိုကောက်ပြပါလိမ့်မယ်နော်ကဲဒါဆိုရှင်ဘယ်လိုရှင်းရမလဲဆိုတာကိုကြည့်နေကြရအောင်နော်